နှစ်ကျော်သုံးနှစ်ကိုဗစ်တော့ကဒုက္ခများနဲ့ဆီဆီရင်ချင်းပြင်းထန်စွာခံစားခဲ့ရတဲ့ကျွန်တော်တို့တိုင်းပြည်သားတွေအခုရပိုင်းကစပြီးတော့ပြုံးတုံတုံပြုံးရောင်တန်းအပျော်စခန်းနီးလာပြီဆိုတဲ့ခံစားချက်တွေပီတိတွေဖြာလာကြပြီဖြစ်ပါတယ်။ဒါလည်းပဲရဲရင်ပြောင်မြောက်စွာပေးဆပ်ဆောင်လုပ်ကြတယ်။တော်လန်ရေးတွေ့ရကောင်းတိုင်းသားတွေ့ရကောင်းစစ်တီအပေါင်းတို့ရဲ့မြင့်မြတ်သောပေးဆပ်ဆောင်လုပ်ရဲရင်သောသူရသက်တီတွေနဲ့အမှန်နဲ့တရားအတွက်ဖက်စစ်ရန်နေရာကိုဖြိုဖျက်တိုက်ပွဲဝင်သွားမယ်ဆိုတဲ့ခံယူချက်ပြင်းထန်သူလူငယ်လူလက်တွေကြောင့်ကျွန်တော်တို့တိုင်းပြည်ရဲ့နှစ်ပေါင်းမြောက်များစွာဖုံးပိတ်လာတဲ့အမောင်တို့ဟာအခုတော့တဖြည်းဖြည်းပါးလျရောပါရောင်နေတန်းလာပြီဖြစ်ပါတယ်ဒီနေ့ဆိုရင်ဂုံယူစရာချက်သိမ်းထစရာလို့ပြောလို့ရနိုင်တယ်ကောလင်းမြို့နယ်ကကောလင်းဆိုတာကခရိုင်ဆင့်မြို့ကြီးပေါ့နော်ခရိုင်မြို့ကြီးတစ်မြို့ရဲ့အထင်ကြီးအဆောက်အုံကြီးတစ်နေရာမှာတော်လန်ရေးအနီးရောင်တလွင်လွင်အနီးရောင်မှာခြေဖြူတစ်လုံးနဲ့တောက်ပါတဲ့ရေရင်နဲ့ပေးဆပ်ဆုံးလုပ်ဝင်သူတို့အတွက်ဒါထိုက်တယ်တော့ပြည်သူအားလုံးရဲ့ကိုယ်စားကိုပြုတော့လွတ်လပ်ခွင့်ကိုဆောင်ကျင်းလာတော့အောင်လန်တော့တလူလူလွတ်နေတဲ့မြင်ကွင်းအားဆိုကျွန်တော်တို့နိုင်ငံသားအားလုံးအတွက်ဂုဏ်ယူဝင်ကြွားစရာအပြည့်ဖြစ်ပါတယ်။ဒုနည်းတူစွာပဲမဟာမိတ်မြောက်ပိုင်းညီနောင်အဖွဲ့တွေရဲ့တစ်မျိုးပြီးတစ်မျိုးစခန်းတစ်ခုပြီးတစ်ခုမြမရာဇဝင်မှာမြမပြည်ရဲ့လွတ်လပ်ရေးခေတ်ဦးလေးရခဲ့ရှိခဲ့တဲ့နှစ်80ခန့်ရာဇဝင်မှာတစ်ခါမှစာမတင်ဘူးတဲ့ရေပေါင်း10ရက်ကျော်အတွင်းမှာစခန်းပေါင်း140 150လောက်စက်တိုက်ဆိုလို့သိမ့်ပိုက်လာခဲ့ပြီးတော့ဖက်စစ်ဂျမ်းဖက်တပ်ဖွဲ့လက်ပါစီယာနဲ့ချီပြီးတော့လင်းဝင်လာတယ်ပြည်သူဘက်ကိုကူးပြောင်းလာတဲ့လက်နက်တွေချလာဖက်စစ်လက်ပါစီဖြစ်သူတို့ကိုသူတို့လှုပ်လှုပ်နေရတာတွေကိုခေါင်းစွာသိရှိလာပြီးနောက်ဆုံးအလံဖြူထောင်းဒုံးရင်းနေကြတယ်ဒုံးရင်းဆိုတာလက်ကွယ်ဘွားလေးနေဟေးတီကောင်းတီကောင်းကိုကတော့ဖမ်းမဖမ်းမဖမ်းမလားဟေးဆိုတဲ့ပုံစံမျိုးဖြစ်သွားပြီပေါ့နော်ကျွန်တော်ဟာသာသဘောပြောတာတော့မဟုတ်ပါဘူးဒေါ်လာရေးစရီပေါင်းအတွက်ကိုဂုံယူဝန်သာစွာနဲ့ကျွန်တော်တို့ပြည်သူတွေရဲ့ချီးကျူးထောက်မနာစကားကိုအသာလေးဆွပြီးတင်ပြတာဖြစ်ပါတယ်။အခုဒီရက်ပိုင်းကျွန်တော်ကအသက်မသေးချင်ရင်ကျွန်တော်တို့တွန်လိုင်းပင်အားစုတွေဘက်ကိုဆက်သွယ်ပါဆိုပြီးကျွန်တော်ဖိတ်ခေါ်လိုက်တဲ့နောက်ဒေါင်းလျှောက်အများကြီးဆက်သွယ်မှုရရှိပါတယ်။သို့တော်တိုက်ရိုက်တော်မဟုတ်ဘူး။တချို့ကသူတို့ရဲ့မိသားစုတွေတခြားတစ်ဆင့်တချို့ကသူ့ရဲ့အကိုတွေမောင်တွေနိုင်ငံခြားရောက်နေတဲ့သူတွေတစ်ဆင့်ကျွန်တော်ရှိဘူး။ပမာဆိုဒီခေါက်ကိုလူမျိုးစင်ဟုတ်ရလားကိုလူမျိုးစင်ဟုတ်ရလားဟုတ်ပါတယ်။ကျွန်တော်ဘက်ကနင်းနင်းထွေးထွေးပြုပြုလာဗျာဟုတ်ပြီဝန်းလာလိုက်တာကျွန်တော်ရဲ့သားကျမရဲ့မောင်ဘဒုကအကိုဘောဘေးရဘေးတက်ကတော့ဘေးဆင့်မှာသူကတော့ဘယ်မှာရှိတဲ့ပုံမှုပါပဲသူကတော့ဘယ်မှာရှိတဲ့တက်ချက်ကြီးပါသူကတော့ဘယ်ရရှားပြန်မှာဘလို့ရှိပါလဲအသူကထွက်ပြေးခြင်းလို့အဲ့ဒါတော်လိုင်းကြီးကိုလည်းမဆက်သွယ်ရဘူးဘေးဒေတာဘေးစခန်းမှာလက်ရှိရှိပါတယ်လက်နဲ့ပါမယ်မပါဘူးစသဖြင့်အကုန်လုံးဆက်သွယ်ပြီးတော့ကျွန်တော်မှာ2ရက်3ရက်ဆက်တိုက်ဖုံးတောက်လျှောက်ဖြေကြပြီးတော့နေနေရတာဖြစ်ပါတယ်ကျွန်တော်ပို့လိုက်တဲ့3ပတ်မှာ2လအတော်တွင်းဆိုတဲ့ message ကတကယ်ဖြစ်လိမ့်မယ်ဆိုတာသူတို့အားလုံးယုံကြည်ပါရဲ့ဘာကြောင့်လဲအခု calling လို့ခင်ဗျားမျိုးတွေလည်းတိတ်ပတ်ပြီးမကြခင်တဟုန်တိုးထပ်ဆင်းလာဘာကြောင့်တဟုန်တိုးထပ်ဆင်းလာမလဲဆိုတော့မင်း online မူဆိုးမရွာသူကြီးတပ်ဖွဲ့ကနေပြီးလိုက်တဲ့အလှူလက်နက်တွေကနေတာမှမဟုတ်ပဲနောက်ပိုင်းမှာဆိုရင်စခန်းတစ်ခုတိတ်မလို့ရှိရင်ခင်းချင်းထားတဲ့လက်နက်တွေဘုံတီးတွေအမြောက်ဆန်တွေအမြောက်တွေနော်တချို့ဆိုရင်ဒီကဲဒီဟောက်ဝဇာအမြောက်ကြီးတွေအစအကုန်လုံးသိစီရပြီတော့ဒီလက်နက်ခင်းရနေဆိုတာဟိုအတုံးနဲ့တုတ်ထားတာမဟုတ်တာပြန်ပြစ်ပြန်သုံးလို့ရတာဆိုတော့တိုက်ပွဲအတွက်ပုံမှုခွန်အားတွေကြီးမားလာစေတယ်မြို့သိမ်းနယ်သိမ်းတွေလည်းပုံမှုကြီးမားလာစေတယ်ပြီးတော့အခုဆိုရင်ပြေးလာမစဲတပွဲပွဲလက်နက်ချလာတာတွေလည်းအများကြီးကျွန်တော်ကိုအခုဆက်တယ်ပြောကြလာတာနေပြီးတော့စကိုင်းနော်ရွှေဘူမော်လမြိုင်တဝဲကျွန်တော်မှတ်မိသလောက်ပေါ့နော်နောက်တစ်ခါကော့ဂရိတ်နောက်ချမ်းပြည်နယ်လာရှိုးရခိုင်ကျွန်တော်မှတ်မိသလောက်ရန်ကုန်အရေးတွေရောစစ်တပ်ကရောနော်ရရှိကြီးငယ်တွေရောအများကြီးကျွန်တော်ကိုဆက်သွယ်လာပြီးတော့သူတို့အစင်သစ်ရှိနေပါလေသူတို့ရှိတဲ့နေရာကိုသာတော်လိုင်းတပ်ဖွဲ့တွေဝင်သိလက်နဲ့မချခြင်းတဲ့ကောင်မချနဲ့သူတို့ကတော့ရအောင်လည်းမချမယ်ခုပြောမယ်သူတို့အခုထွက်ခွင့်လည်းမပေးထားဘူးအင်တာနက်သုံးခွင့်လည်းမပေးထားဘူးမှတ်ပုံတွေလည်းတင်ထားတယ်မိသူတို့ရဲ့ဆွေမျိုးသားချင်းမိသားစုတွေပြန်ပေးဆွဲသူလို့ဖန်ဆီးထားတယ်အဲ့တော့ဒီအေးမင်း online ကိုဘာလို့
သူတို့ကအသက်ပေးကာကွယ်ဆောက်ရှောက်မှာလေသူတို့သိနေတယ်သူတို့ထွက်ဖို့ဘလို့မှမရအောင်သူတို့ချုပ်ချယ်ထားလို့ဒါသူတို့အဲမကျေနပ်တော့လဲချစ်တော့လဲအောင့်ကန်နဲ့ဖက်စစ်မင်းအွန်လိုင်းလက်ပါစီတက်ထဲမှာလုလုနေကြတာဖြစ်တယ်ဒီကနေ့ဆိုရင်နေပြီးတော့ဘောလုံးကင်းတစ်ခုမှာနော်သူတို့ရဲ့ကြီးရည်ဘောလုံးပြိုင်ပွဲဆိုပြီးဒီကနေ့တနားရီကျော်ကကျင်းပါတဲ့မြင်ကွင်းကျွန်တော်အားလုံးတစ်ချောင်းထိုင်ကြည့်နေတာမြင်ကွင်းကိုကျွန်တော်တွေ့ရပါတယ်ဖေးဒီတွေဘက်ကလည်းသူတို့မတက်တာလို့နေနေရတယ်ဘလောက်ဖွဲ့စည်းပုံပြနေတယ်ဆိုတာဘလုံးကြီးကအကြီးကြီးကဘာအဆင့်မြီအောင်စောက်ထားပေမဲ့ကြည့်ရှုတဲ့ပေးသက်ကရွာအဆင့်တောင်မရှိအောင်ကျိုးလို့ကျေတယ်ဟိုခုမှ3လျောက်ဒီခုမှ3လျောက်ကဘာအဆင့်ဘလုံးကြီးရှက်เสียဘာကြောင့်လဲဖက်စစ်တက်ကအင်အားမရှိတော့သူတက်ဖွဲ့ကြီးအီးချင်းตายရနေတယ်ဆိုတဲ့အကြောင်းကိုပြသနိုင်အောင်လို့တနေရာလေးမှာလူစုပြပြီးမတက်တက်ပုံပြအမှန်တကယ်အဲ့ဒီနေရာလေးပဲရှိကျန်တဲ့ဘက်ဘက်လည်းတခွင်းလုံးဘာမှမရှိဘူးလိန်ညာဖို့အတွက်နိုင်ငံကိုလိန်ညာကဘာကိုလိန်ညာဖို့လူလုံနေတာမြင်ရတယ်အခုဒီနေ့နဲ့မင်းအောင်လိုက်အားချင်းလာတယ်ရုရှားကိုအဖိအခေါ်ရုရှားရှိရာစစ်ကူတောင်းရုရှားစစ်တပ်ကစစ်သားတွေရောက်လာတယ်ပြောတော့ရေချောင်းဒီရေတပ်ဒီကျင်ကနေပူတွဲဆောင်ရွက်ဖို့ဆိုတဲ့ခေါင်းစဉ်နဲ့အမှန်တကယ်ကတရုတ်ကို challenge ခေါ်လိုက်တာဖြစ်တယ်ပေါ့ပေါ်ကြီးကို challenge ခေါ်လိုက်တာမင်းမကူရင်ငါရုရှားအကူယူဆိုပြီးတော့သူဟာစစ်ကစားတာဒါပေမဲ့နော်လက်ရှိအခြေအနေဒီအရတရုတ်နိုင်ငံတရုတ်ကွန်မြူနတီပါတီဟာလွန်ဖားနဲ့လိမ္မာတည်မှုရဲ့ခေါင်းဆောင်တွေရှိတာမို့လို့မင်းအောင်လိုင်းရဲ့နှစ်ချက်ကွက်ဟာရာဇဝင်မှာစာတင်ဖို့မရှိတော့ဘူးလို့တီးပြီးဖြစ်တယ်ဒါကြောင့်လည်းအခုဒီကနေ့ထိုင်းရေချုပ်ရောက်ရှိလာတယ်မင်းအောင်လိုင်းရဲ့လွတ်ရက်တွေသူ့နိုင်ငံသားတွေမတရားဖမ်းဆီးလူသားတိုင်းလုပ်ထားတာကယ်ထုတ်ဖို့ရောက်လာတယ်အဲကယ်ထုတ်ပြီးသွားရင်တော့သူ့နိုင်ငံသားတွေပါသွားပြီးရင်တော့နောက်ဆက်တွဲတွေလာမှာပေါ့ဒီဘယ်သူကသူ့နိုင်ငံသားကိုလူသားတိုင်းလုပ်ပြီးတော့ရာဇဝတ်သားတွေဖြစ်မတရားသဖြင့်ဖမ်းဆီးထားတာကိုတီးခံခွင့်လွှတ်ပြီးနေမှာလဲအဲ့တော့မင်းအောင်လိုင်းအတွက်ဘယ်လောက်ထိပြားများနေလဲဆိုတော့မနေ့ကရန်ကုန်လာတယ်ရန်ကုန်လာအခုညနေကိုချက်ချင်းအလုံးအရေးကြီးတယ်ဆိုချက်ချင်းလေရင်နဲ့ပြန်တက်သွားတယ်လုံးဝပြာရာခတ်ရောက်ရက်ခတ်လုံးဝသူ့တပ်ဖွဲ့တွေဆိုရင်စောက်တီယာမြန်ရက်တီယာမြန်ရန်ကုန်လုံးကြီးဖွဲ့ရင်မနေ့ကရန်ကုန်တိုင်းထဲမှာဘယ်လောက်ထိ gate gate တွေကင်းနေချလာတယ်ဘယ်လောက်ထိ double gate တွေနဲ့ကင်းနေအစုဖွဲ့ချလာတယ်ဂုံးတရာတွေမှာဘယ်လောက်ချလာသူ့ဒီတိုင်းစစ်ထဏာချုပ်ထဲအဝင်နဲ့တိုင်းစစ်ထဏာချုပ်ထဲအသွားလာတစ်ချောက်ကိုလုံးချုံကြီးအထူးအထက်ဆုံးချပြီးတော့မှာသွားလာရဲတော့တဲ့မင်းအောင်လိုင်းခွေးဝဲစားရဲ့ဘွားနောက်ဆုံးအချိန်နေဝင်ချင်းရောက်သွားပြီဖြစ်အခုနေပြီးတော့အားချင်းပြန်သွားဆိုးဝင်းမတက်ဘူးတတိယကြားနေရဆိုးဝင်းမလို့တော့အိတ်ချင်းနဲ့အိတ်သွားပြီလို့လည်းပြောတယ်ဒါပေမဲ့မယုံပါသေးဘူးပို့လာတယ်ဆိုတာလေကျွန်တော်အတိအကျတော့မယုံပါသေးဘူးပေါ့နော်အဲ့တော့ဆိုးဝင်းပြောင်းနေရတော့တေးကြတယ်ဘာလို့ဖြစ်လာလဲကျွန်တော်တို့စောင့်ကြည့်ကြတာပေါ့တေးကြတာတော့ခရိုင်အဆင့်မျိုးကြီးအွန်လိုင်းထူပြီးရင်သူရဲ့ကောင်းနေရဲ့နော်ဆက်လက်ပြီးမဆုတ်မနစ်ဇွဲနဲ့ဆက်ကြိုးစားမဲ့အသီးပွင့်နေဖြစ်ခရိုင်အဆင့်ရနေပြီးတော့ပုံမူကြီးတဲ့တိုင်းအဆင့်ကြီးတွေအထိတိုင်းယုံတိုင်းမြို့ကြီးတွေအထိအွန်လိုင်းနေဆက်ထူလာဖို့ရှိပါတယ်ကျွန်တော်ဆိုရင်ဒီနေ့ကဒီပြင်းမြင်ကတောင်ကြီးကတထဲကနော်တထဲကကျွန်တော်နဲ့ရင်းနှီးခဲ့မှုရဲ့အရာရှိကြီးပိုင်းတွေကတော့မိမတွေပေါ့ကျွန်တော်ဆက်သွယ်လာတယ်သူတို့မျိုးတွေဌာနချုပ်တွေကိုတိုက်ဖို့ရှိလာတယ်ကျွန်တော်လည်းပြောတော့ပေါ့စစ်ဆိုတာဘယ်သူကတော့ကစားနေလဲတိုက်ပါဘောလို့နိုင်အောင်တော့ကျွန်တော်ကဒီမှာတပွဲဝင်နေတဲ့အထက်မှာတော့မပါသေးဘူးပေါ့တော့ဒါပေမဲ့စစ်ဆိုတော့စစ်ဌာနချုပ်တွေတိုက်ပါဟုတ်လားတဲ့ဟုတ်တာပေါ့တိုက်လာလို့လည်းအခုမောက်ရှေ့မြောက်တိုင်းစစ်ဌာနချုပ်ပြီးကြာလို့မိဖြစ်တာပေါ့လားသူတို့တွေပြင်ဆင်နေကြပါပြီသူတို့မိမတွေပေါ့နော်မိသားစုတွေစစ်ဌာနချုပ်ပြီးရတဲ့နေ့ကတော့တော့ပါထွက်ခွာဖို့ဘလို့မှထိမနိုင်သေးမရခွင့်မပေးဘူးဆိုလည်းအတင်းထွက်ပြေးကြဖို့ပြင်ဆင်နေကြပါတယ်ဒီညအဲ့တော့မင်းအွန်လိုင်းကတော့ပြေးကြပြီမင်းအွန်လိုင်းဥဆောင်တဲ့နည်းနည်းလေးမှစောက်သုံးမကြတဲ့အကောင့်ကြီးနဲ့စုဖွဲ့ထားတဲ့အဖွဲ့ပြေးကြပြီနောက်ဆုံးချိန်ရောက်မှာဖြစ်တယ်2024မှာဘယ်ပြေးမလဲမချိုတဲ့ကျွန်တော်တို့အားလုံးအတူဝိုင်းမေးပြီးတော့ဓာတ်သွေးမယ်အားမွေးမယ်မျိုးပြကိုဘီရဲ့တွန်လိုင်းတက်ခွေနေနိုင်ငံတက်ခွေဝင်လာတဲ့ခါမှာအောင်တဲ့ပြပန်းနဲ့လေကျူနိုင်ငံလဲဝင်ထမ်းအော်ရေကမ်းမယ်ပန်းစည်းတဲ့ကဂျီဘုံတွေဝင်ထမ်းမယ်နောက်ဆုံးဓမ္မခါးကြားထိုးပြီးတော့ဖက်စစ်သဖိုးတွေကိုဂျုံတဲ့နေရာသုတ်တယ်အေးမတည်ခြင်းရင်လမ်းဖြူထောင်းပြီးသူရှိမှဒူးထောင်းပြီးသူကိုဥချပြီးခွင့်လွတ်ပါဗျလို့ပြောကြရင်စစ်ရာဇဝမှုမကျူးလွန်ခဲ့ဘူးလို့ထင်ရှားရင်တော့အသက်ချမ်းသာဝင်ရမယ်။အဲ့တော့ကျွန်တော်စစ်သားစကားပြောလိုက်မယ်။ပြည်သူစစ်သားတွေပြည်သူပြည်တော်သားတွေမကြခင်မြန်မာပြည်ကိုတိမ်ပြီးဖက်စစ်ပြည်တော်သားအလုံးကိုမောင်းထုတ်ဖို့အစနစ်ဖြစ်နေပြီ။ကျွန်တော်ကြွေးကြော်လိုက်ပါတယ်။